င်္ဂလာပါရှင်ဒီကနေ့မတ်လ26ရက်မွန်းလွဲ၄နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမီဇီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမယ်ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါတပ်မှု၃ဦးကိုရာထူးကထုတ်ပယ်ကြောင်း DKBA ထုတ်ပြန်လိုက်ပါတယ်ရန်ကုန်လှိုင်မြို့နယ်ကမျက်မြတ်တာမှုစီစားဘုံခွဲတိုက်ခိုက်ခံလိုက်ရပါတယ်မရလူမျိုးစုလက်နက်ကိုင်နှစ်ဖွဲ့ကြားပစ်ခတ်မှုဖြစ်ပွားခဲ့တာပါအားလုံးစုစည်းနေရင်ဘာမှမဖြစ်ဆိုတဲ့ရန်ကုန်မြို့ကပျောက်ကြားသပိတ်သတင်းကိုလည်းတင်ဆက်ပေးပါမယ်ရှင်ဒီမိုကရေစီအကျိုးပြုကရင်တက်မတော့ DKBA တက်မှု၃ဦးကိုစစ်စည်းကမ်းချိုးဖောက်လို့ရာထူးကနေအပြီးပိုင်ထုတ်ပယ်လိုက်တဲ့အကြောင်း DKBA ဗဟုအလုံးမှုဆောင်ကော်မတီကမတ်လ24ရက်နေ့စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ဒီသတင်းကိုတော့ KIC ကဖော်ပြထားတာပါ။အဲ့ဒီအမိန့်ပြန်တန်းစာအရအဲ့ဒီတက်မှု၃ဦးဖြစ်တဲ့98တက်ရင်မူဒုဗိုလ်မှူးကြီးစောဖူးကလဲကလိုထူပေါ်ဗဟုစစ်ကုတ်ကရေးလုံခြုံရေးတက်ရင်ကဗိုလ်မှူးကြီးစောဝေကလဲမှုနဲ့ဗိုလ်မှူးစောကော်အေတူတို့ကအဖွဲ့အစည်းကနေပေးအပ်တဲ့တာဝန်ထက်ကျော်လွန်လှုပ်ဆောင်ပြီးစစ်စည်းကပုံမှန်73ကိုချိုးဖောက်လို့သူတို့ကိုတပ်ဖွဲ့ကနေအပီးအပိုင်ထုတ်ပယ်လိုက်တယ်လို့ဖော်ပြထားပါတယ်။အဲ့ဒီအမိန့်ပြန်တန်းစာနဲ့ပတ်သက်ပြီးအမည်မဖော်လိုတဲ့ DKBA တပ်မှုတအူကစာကတော့အတီးပဲနော်။98တက်ရင်မူဖူးခလဲပဲအတီးကြတိတယ်။အသေးစိတ်တော့မတိရဘူးလို့ KIC ကိုပြောပါတယ်။98တက်ရင်မူဒုတိယဗိုလ်မှူးကြီးစောဖူးခလဲကပြီးခဲ့တဲ့မတ်လ21ရက်နေ့မှာမြောက်ရီတောင်ဘက်မှာရှိတဲ့မော်ခီစစ်ကောင်စီစစ်စခန်းကိုသွားရောက်သိမ်းပါခြင်းKNLA တပ်ဖွဲ့နဲ့အတူပူးပေါင်းပါဝင်ခဲ့သူဖြစ်ပါတယ် DKBA အဖွဲ့အတွင်းသတင်းအရပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီရဲ့မြောက်ရီရှေ့တန်းရုံခလာရ205တပ်ရင်းမူစိုင်းစော်မိုးထွန်းကမြောက်ရီမြို့မှာရှိတဲ့ DKBA ဆက်ဆက်ရေးရုံတာဝန်ရှိသူတွေကိုခေါ်ယူတွေ့ဆုံခဲ့ရမှာ DKBA အဖွဲ့အနေနဲ့ပြက်ပြက်သားသားရက်တီဖို့နဲ့ပူးပေါင်းဖို့တကယ်လို့မပူးပေါင်းရင်အဖွဲ့အစည်းရဲ့စီးပွားရေးလုပ်ငန်းနဲ့တပ်စခန်းတွေကိုအာမခံချက်မပေးတဲ့ကြောင်းချင်းချောက်ပြောဆိုခဲ့တယ်လို့သိရပါတယ်ဒါအပြင်မြောက်ရီတောင်ဘက်မှာဖြစ်ပွားနေတဲ့စစ်ရေးပြည်ပခါမှာပါဝင်ပတ်သက်တဲ့တပ်မှုတချို့ကိုအဖွဲ့ကထုတ်ပယ်ဖို့နဲ့ထုတ်ပယ်ပြီးစီကြောင်းတရားဝင်သတင်းပို့ဖို့ကိုလည်းသတိပေးပြောဆိုခဲ့တဲ့နောက်အခုလိုအမိန့်ပြန်တန်းစာထွက်ပေါ်လာတာပဲဖြစ်ပါတယ်။ရန်ကုန်ကမာရွတ်မြို့နယ်နဲ့လှိုင်မြို့နယ်အဆက်ရွာမကွေအနီးမှာရှိတဲ့မျက်မြတ်တာမုံစီဆိုင်ကိုလက်ပစ်ဘုံးနဲ့ပစ်ခတ်တိုက်ခတ်ခဲ့တဲ့အကြောင်းမြို့ပြပျောက်ကြားတပ်ဖွဲ့တစ်ခုဖြစ်တဲ့ Special Tax Agencies of Burma SDA တာဝန်ရှိသူကပြောပါတယ်ဒီနေ့မနက်အစောပိုင်း၄နာရီခွဲလောက်မှာအဲ့ဒီစီဆိုင်ကိုဓာတ်စီလောင်းမိရှုပ်ပြီးလက်ပစ်ဘုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာပါဒီလိုတိုက်ခိုက်မှုပြုလုပ်နေချိန်ဝန်ထမ်းတွေထိခိုက်မှာစိုးရိမ်တာကြောင့်တနက်နှစ်ချက်ပြစ်ဖောက်ပြီးသတိပေးခဲ့တယ်လို့လည်းသိရပါတယ်စစ်ကောင်စီတောက်တိုင်းမျက်မြတ်တာမုံစီဆိုင်ကိုဓာတ်စီလောင်းမိရှုပ်ပြီးဘုံးခွဲတိုက်ခိုက်မှုအတွင်းပြည်သူတွေထိခိုက်ဒဏ်ရာမရခဲ့ဘူးလို့သိရပါတယ်ဆိုင်တဲကထိခိုက်ပျက်စီးဆုံးရှုံးမှုတွေရှိပေမဲ့အသေးစိတ်အခြေအနေကိုတော့မသိရသေးပါဘူးတိုက်ခိုက်မှုတွေအတွင်းပျောက်ကြားတပ်ဖွဲ့တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။တော်လန်ရဲ့အဖွဲ့တွေနဲ့အတူပူပေါင်းပါဝင်ပေးကြဖို့နဲ့စိတ်တက်မကြပဲအာတင်ထားဖို့ကိုကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြည်သူတွေစီအမှားစကားပါလိုက်ပါရရှင်။ချင်းပြည်နယ်အခြေစိုက်မရာလူမျိုးစုလက်နက်ကိုင်တပ်ဖွဲ့နှစ်ခုကြားအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တဲ့ကြောင်းအေယဝရီသတင်းဌာနကဖော်ပြထားပါတယ်။ချင်းဒေသကာကွယ်ရေးတပ်ဖွဲ့ CDF မရာတပ်ဖွဲ့ဝင်တအူသေဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။ဒီပြစ်ခတ်မှုက CDF မရာထိန်းချုပ်တဲ့ထန်တလန်မြို့နယ်ငပိုင်းသေးကြေးရွာမှာမနေ့ကညနေပိုင်း CDF မရာတပ်ဖွဲ့နဲ့မရာကာကွယ်ရေးတပ်ဖွဲ့ MDF တို့ကြားဖြစ်ပွားခဲ့တာပါ CDF မရာရဲ့ထုတ်ပြန်ချက်အရ MDF အဖွဲ့ဝင်တွေအနေနဲ့ကြိုတင်အကြောင်းကြားတာမရှိဘဲဝင်လာပြီးတနက်ပြစ်ဖောက်ချင်းချောက်တာရွာမှာရှိတဲ့လူငယ်တွေကိုကျောင်းထဲမှာစုခိုင်းပြီးချင်းချောက်တာတွေပြုလုပ်လို့တာစီဟန်တားရမှာတပ်ဖွဲ့ဝင်တွေပြစ်ခတ်ခံခဲ့ရတာလို့ဆိုပါတယ် MDF ဘက်ကထုတ်ပြန်ချက်မှာတော့အမျိုးသမီးတပ်ဖွဲ့ဝင်2ဦးဦးစီးချုပ်နဲ့ကျမ်းမာရေးတာဝန်ခံတို့ပါဝင်တဲ့အဖွဲ့ကစီယုံရေးဆင်းဖို့တွားရောက်ရမှာငပိုင်သေးရွာရောက်တော့ CDF မရာဘက်ကလက်နက်ကင်ဆောင်ပြီးဖြတ်တန်းသွားလာတာမဟုတ်ဘူးလာရောက်တားမြစ်ခဲ့တယ်လို့ဆိုပါတယ်ဒါ့အပြင်စာတင်ကျောင်းမှာလူမှုစီဝေးပွဲပြုလုပ်နေချိန်လုံခြုံရေးတပ်ဖွဲ့ဝင်စီကနေတနက်ကိုလူယူရာကနေအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တာလို့ဆိုထားတာပါအခုလိုလူမျိုးစုအချင်းချင်းကြားနားလည်မှုလွဲမှာပြီးသွေးထွက်တမ်းယူဖြစ်ပွားခဲ့တာဖြင့် CDF မရာဘက်ကကြာဆုံးခဲ့တဲ့တပ်ဖွဲ့ဝင်နဲ့ထိခိုက်ဒဏ်ရာရရှိခဲ့တဲ့သူတွေအတွက်လည်းများစွာဝမ်းနည်းစိတ်မကောင်းဖြစ်ရတယ်လို့ပြောထားပါတယ်ဖြစ်စဉ်အသေးစိတ်ကိုတော့စုံစမ်းပြီးဥပဒေစီမံစည်းကမ်းတွေအတိုင်းအရေးယူဆောင်ရွက်ဖို့ပြင်ဆင်နေတယ်လို့လည်း MDF ဘက်ကထုတ်ပြန်ထားပါတယ်ရှင်အားလုံးစုစည်းနေရင်ဘာမှမဖြစ်ဆိုတဲ့ခေါင်းစဉ်နဲ့ပျောက်ကြားသပိတ်ကိုဒီကနေ့ရန်ကုန်မြို့ရဲ့လမ်းမထံမှာပြုလုပ်ခဲ့ပါတယ်အနာသိစစ်ကောင်စီကျင်းပမဲ့ဖက်စစ်တော်လှန်ရေးနေ့အခမ်းအနားတက်ရောက်ဖို့ရုရှားကာကွယ်ရေးဒုတိယဝန်ကြီးမြန်မာနိုင်ငံရောက်နေချိန်ယူကရိန်းအလံကိုဆွဲကင်ပြီးယူကရိန်းမြန်မာအဖိနှိတ်ခံလူဒန်းစားတွေတသားတည်းရှိနေတဲ့အကြောင်းနဲ့ဖမ်းဆီးခံရတဲ့ကိုဖြိုးစေရတော်ရဲ့မွေးနေ့အထိမ်းအမှတ်ဖြစ်အခုသပိတ်ကိုပြုလုပ်တာလို့သိရပါတယ်။ဒီပျောက်ကြားသပိတ်ကိုတော့ရန်ကုန် Revolution Force နဲ့အတူမဟာမိတ်အဖွဲ့တချို့နဲ့တော်လန်လူငယ်တွေကပူးပေါင်းပြီးချီတက်ခဲ့ကြတာပါ။
မစီမရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ပြည်သူအားလုံးဒီဆရာနာသိမှုကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။